ဝီတိုင်းဒေသကြီးပသိမ်မြို့နယ်မှာ366ကားကြီးနဲ့တရားစွဲဆိုခံရသူမြို့နယ် NLD ပါတီဒုတိယဥက္ကဋ္ဌဦးစန်းရွှေကိုဒီဇင်ဘာလ9ရက်နေ့ကကျန်းမာရေးအာဏာခံပေးလိုက်တာဖြစ်ပါတယ်။ဦးစန်းရွှေကစင်မကြေးရွာအုပ်ချုပ်ရေးမှုရဲ့လုံဆောင်ချက်တွေမှာမတမမှုတွေရှိနေတယ်လို့တိုင်ကြားစာပါအချက်လက်တွေကိုလူမှုကွန်ရက် Facebook ပေါ်မှာရေးသားခဲ့တာကြောင့်စင်မကြေးရွာအုပ်ချုပ်ရေးမှုဦးအောင်ကိုလင်းကတရားလိုပြုလုပ်ပြီးဦးစန်းရွှေအပါအဝင်3ဦးကိုတရားစွဲဆိုထားတာဖြစ်ပါတယ်။သူကအရင်ပြီးခဲ့တဲ့ပတ်ကပြန်မှတောင်းသွားတယ်။ဟုတ်တယ်ဗျာ။ဒီနေ့ပြန်မှစေတဲ့အခါကျတော့သူတို့အယုံထုတ်တယ်။မှုရဲအနေနဲ့တော့မတင်သေးဘူး။အဲသူတို့3ယောက်ကိုပြန်မှတောင်းထားတယ်။ဒါဒီပဲအားလုံးအချို့မီဒီယာတွေမှာပေါ်ပြတယ်။သူတို့ကမတင်သေးတော့ပြန်မှတောင်းထားတယ်။ဒီနေ့တရားစွဲနေပုံမှာတော့ပြန်မှပြည့်သွားပြီ။ပြည့်သွားတဲ့အခါကျတော့တရားစွဲတင်ခံရတဲ့သူကခံရတယ်။တရားစွဲမတင်ခံရတဲ့သူကမတင်ခံရဘူးပေါ့နော်။အဒါကကြတော့ဒါတရားဆွဲဖွဲ့စီနေရှိရတယ်။အာကျွန်တော်တို့ရှင်းနေတဲ့မျိုးလားဖြစ်တဲ့ဥရေရောရှိတယ်။မြန်မာနိုင်ငံရတဲ့ဖွဲ့ရှိတယ်။ဒါကတရားဆွဲဖွဲ့စီတရားနေပါတယ်။ပုံမှန်66ကားကြီးနဲ့တရားစွဲဆိုခံရတဲ့ဦးစန်းရွှေဟာသွေးတို့ယောဂါရှင်တူဦးဖြစ်ပြီးရန်ကုန်မြို့မှာအပတ်စဉ်ဆေးကုသမှုခံနေရတာကြောင့်တက်ဆိုင်ရန်ကျန်းမာရေးဌာနစေစာရည်နဲ့တကွာကျန်းမာရေးအာမခံလျှောက်ထားရမှာတရားသူကြီးကခွင့်ပြုခဲ့တာဖြစ်ပါတယ်။အာမခံကျွန်တော်အာမခံရတဲ့ဆရာကြောင့်နည်းနည်းတော့ဝမ်းသာပါတယ်။ကျွန်တော်ရတဲ့အာမခံကလည်းဒါကျန်းမာရေးအခြေအနေကပေးတဲ့အာမခံပါ။ဒါပေမဲ့အမှန်တကယ်တော့ဒီ66ကားဆိုတာကကျွန်တော်တို့ဟိုတခိုးချဖို့တွေမဟုတ်ဘူး။နိုင်ငံရေးသမားတွေဖြစ်ရင်ဖြစ်မယ်။အဲတော့မီဒီယာအဖြစ်ဖြစ်မယ်ဒီလိုပုဂ္ဂိုလ်မျိုးကိုကျွန်တော်တို့ကဒီခုပေါ့ဥပမာအဖြစ်ပထမကျွန်တော်အရင်လွတ်သွားတဲ့ဟိုအမှုရဲနှစ်ယောက်ပေါ့နော်စင်မကျေးပါနေပြီးတော့ NLD ဥက္ကဋ္ဌနဲ့ဒုက္ကဋ္ဌဟာအပြစ်မရှိဘဲနဲ့ခု15ရက်ကျွန်တော်တို့ကိုယ်တွေဆွဲသွားပြီးဒီမှာကျွန်တော်တို့အချုပ်ခံထဲမှာဝဲတွေပေါက်သွားပြီးဒီလိုကျွန်တော်တို့နေခဲ့ရတယ်အဲ့တော့တကယ်ကျွန်တော်တို့ဒီ66ကားကိုပြတ်ထန်တာကလူတယောက်ရဲ့ဂုဏ်သိက္ခာကိုကာကွယ်ဖို့မတရားဆူဆွဲခြင်းအနိုင်ကြီးမျိုးကိုကာကွယ်ဖို့လုပ်ထားတာမှာအခုလူသားတယောက်ရဲ့အခွင့်အရေးကိုဒီ66ကားနဲ့ချုပ်ဖို့ခံလိုက်ရပြီဒီဇင်ဘာလ9ရက်နေ့ကပထမအောင်ဆုံးရုံးချိန်မှာဦးမြင့်နိုင်နဲ့ဦးလွင်ကိုကိုပုံမှန်နဲ့ညှဉ်းဆမှုမရှိလို့ပြန်လည်လွှတ်ပေးခဲ့ပြီးဦးစန်းရွှေကိုတော့ကျမကြီးအာမခံနဲ့အမှုဆက်လက်ရင်ဆိုင်စေခဲ့တာပါဦးစန်းရွှေကိုဒီဇင်ဘာလ16ရက်နေ့ကတရားရုံးတက်ဖို့ပသိမ်မြို့နယ်တရားရုံးကပြန်လည်ချိန်ဆထားခဲ့တာဖြစ်ပါတယ်ရှင်